ကျေးဇူးတော်ရှင်ဧကမဟာပန္တိတာမောဂုတ်ဆရာတော်ဖရာဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီးမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမှုကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပဏိတ္တမောဂုတ်ဆရာတော်ဖျားကြီးအမရပူရာမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်ရှင်းရက်12လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောရှင်းနောက်ဖွဲကြားပြပုံတရားတော်လဘိုင်းရဲ့ရေရိုးတရားရပြနာမိမိခန္ဓာဖြစ်စဉ်ငါဆိုတာကဲခတ်ပါနော်မိမိခန္ဓာကအတိတ်ကဖြစ်ခဲ့ဘူးယခုဖြစ်နေကုန်ယခုမနေတာမဆိုင်ကြလို့တတိယအကွက်ကူဖို့တတိယအကွက်ကူလို့သေဒီချောင်းနဲ့စိတ်မကြရဘူးဒီလေးမျိုးပြဒါကြင်တဏ္ဍကတော့ပြင်းတဲ့တရားဓမ္မတော့အတိတ်ကမသိမှုတွေကြောင့်အတိတ်ဆုံးကဒကာဓမ္မတွေမှာဆရာကောင်းမကောင်းမတွေ့ခဲ့ဘူး။ဘုရားကမတွေ့ခဲ့တော့ဘူး။မသိမှုတွေကများ။မသိမှုတွေကများတော့ကုသိုလ်ပြုပြန်လဲခန္ဓာရဘူး။ဒီလိုသောက်တည်ပြန်လဲခန္ဓာရဘူးဆိုတော့ဟုတ်တယ်ဟုတ်တယ်ဒီပြိဿသမုပ္ပါဒ်ကြည့်လိုက်တော့ဘုခံကမျက်နှာပါချမ်းမှာဆိုတာမသိရဘူးဒီကုဒဂရမတွေတရားနာနေတဲ့ခန္ဓာဟာနံပါတ်7လားနံပါတ်2လားဒီစဝိုင်းကြည့်လိုက်ကြဘူးဒါဖြင့်ဘုရေနောက်ဘဝကသိခဲ့သလားမသိခဲ့ဘူးလားဆိုတော့ဒီခန္ဓာကသက်တည်ခံမျက်နှာပါကသက်တည်ခံနန္ဒဘကခန္ဓာကဒုက္ခသစ္စာဒုက္ခသစ္စာကြီးရထားတာကိုသောက်ပြန်။အော်နောက်ဆုံးကမသိကြလို့ယူခဲ့။မသိကြလို့အမှုတွေပြုခဲ့တဲ့တွေမသိကြလို့ယူတော့မှရရောက်။အခုတော့နန္ဒဘကျဲမှာဖြင့်ဒုက္ခသစ္စာကြီးကိုမမတ်တော်တို့တခါကျွေးလို့ပြသဘူးလို့ရနိုင်ကြ။အခုဘာသစ္စာရရလဲ။ရရင်လို့ရတာလားမသိသလိုပြုလို့ရခဲ့တာလားမသိသလိုပြုတာကနံပါတ်ဘလောက်ပါလဲရထားတာကနံပါတ်2ဆိုတော့ဓမ္မတွေမှာဩတို့နောက်ဘဝကရကောင်းမကောင်းတွေ့ခဲ့လေရောလားတော်နေခဲ့လေရောလားဆိုတာသက်သေခံသတိခံပါပြီဒကာဓမ္မတို့နော်ဒုသိနောက်ဘဝကဆရာကောင်းတော်ကောင်းနဲ့ဝတ်ကျုပ်အောင်ဟောရတဲ့ဆရာတို့တွေ့ခဲ့မတွေ့ခဲ့ဆိုတာကအတိတ်ဘဝကအကြောင်းသိလိုက်သဖြင့်ပြစ္ဆုတ်ပံယခုရထားတဲ့ခန္ဓာ၅ပါးဝိညာဉ်နာယုတ်သက္ကနာဖသဝေဒနာဆိုတဲ့ခန္ဓာ၅ပါးရထားတော့ဒုက္ခသစ္စာကြီးရထားတော့ဟောတို့နောက်ဘဝတွေတုန်းကအကြောင်းမသိဘူးညာတယ်လူကြီးပဲမှန်ပါပါဘုရားဆိုနိုင်ကြဆိုနိုင်ပါပါဘုရားနံပါတ်1ကပြရှာပါပါဘုရားမသိတာဝိညာဉ်မှန်ပါပါဘုရားပြုတာသင်္ခါရမှန်ပါပါဘုရားမသိတာကဘုရားပြုတာကမှန်ပါပါဘုရားအေးအဲ့တော့ရကျွဲဒီဘုရားရကျွဲလို့ဖြစ်နေတဲ့ဖြစ်ဟာဒုက္ခသစ္စာနော်မှန်ပါပါဘုရားဘယ်နဲ့ကြောင့်ဒကာကျေတို့ကဥပ္ပနာပိသေပိတွေတင့်နေပါလိမ့်မလဲလို့မေးလိုက်တဲ့အခါကျတော့ဒီရဲ့ဆိုအကြောင်းကမကောင်းဘူးဆရာ။ကျမ်းအကြောင်းကဘယ်မကောင်းတာကြည့်လိုက်ကြဒကာကမတွေကိုယ်တိုင်မြင်ရပါတယ်။ဒကာကျေကြီးကြည့်မကောင်းတာကအဲသူ့ကကအော်ဒီရဲ့ဆိုနောက်ကြောင်းမကောင်းဘူးငါပြောမဟုတ်တော့ဘူးမှန်ပါပါဘုရားငါ
ညာရမဟုတ်ပါဘူးဇာကိုယ်တိုင်းတရားကျွဲတော့အလုံးတရားငါတဲ့ဓမ္မတွေဒီအစိတ်ဆုံးကမာမှုပြုလုံးမှုမသိအောင်မသိတော့သစ္စာမသိဘဲနဲ့ပြုလုံးမှုမာကြောင့်ယခုတော့ဖြင့်ဘုန်းကြီးတို့ဓမ္မတွေဘယ်နေရာဘယ်ဌာနနေရာရောက်နေပါလိမ့်မလဲလို့မေးလို့ရှိရင်နှစ်နံပါတ်10ရောက်နံပါတ်ဘယ်လောက်နဲ့နံပါတ်10ရောက်နေတော့ဘောဓဝိညာဉ်ဆိုတဲ့ဒုက္ခနာယောဆိုတဲ့ဒုနာယောသက္ကာယနာဆိုတဲ့ဒုမျက်စိနာနာကောင်းတရားစိတ်ပဲဘာသာဝိညာဉ်ဆိုတဲ့ဒုက္ခနာရှိတာတွေပဲအကျဉ်းချုပ်ပြောလိုက်တော့ခန္ဓာနာကောင်းပြန်ဘာသစ္စာဩဘာသာတရားကျွဲလို့ဘယ်နဲ့ကြောင့်ဒုက္ခသစ္စာကြီးနဲ့ယခုရေကြရပါလိမ့်မလဲဆိုတော့အတိတ်ကြောင့်မကောင်းတဲ့ဘူးဆရာရေကြတော့မှန်ပြီကြီးရေကြတော့မှန်ပြီအတိတ်ကြောင့်ကမကောင်းတဲ့ဘူးဆရာရေကြပြီတော့မှန်ကြီးရတာဒါလက်တွေ့ပဲကအတိတ်ကြောင့်ကဘာပါလိမ့်မကောင်းတာရှင်းလိုက်ပါဦးဘာလို့ပါလိမ့်ဝိဇ္ဇာသင်္ခါရတစ်ခုစလုံးပါဘာကြေကြေယဉ်လို့ရှိရင်ဝိဇ္ဇာသင်္ခါရသနာဥပါဒံဘောရှင်းရင်းယူခြင်းလို့ရှိရင်ဝိဇ္ဇာသင်္ခါရဒီထဲပါတယ်ဒီစကြောင်းကြီးပဲဘောကြအဲဒီခုပြည့်စည်ရလည်းမကောင်းဘူးနော်ဘာလို့လဲလို့ပါတော့မကောင်းပါဘူးမကောင်းတာတွေကုန်စုပြီးကာလနဲ့ပူရဆေးရမအေးရတွေကလည်းမနေလားအဲ့နဲ့ကြောင့်ဒီဒုက္ခတွေလောလောဆယ်ဆယ်နေပါလိမ့်မယ်လို့ပြောလို့ရှိရင်စိတ်ကြောင့်မကောင်းဘူးဗျာ။ဘောင်ကြရင်ကြီးချက်ကြီးကကြီးတဲ့ခြေကတော့မှန်းစပြီးကြီးတာ။အခုတော့ပြန်စိတ်ကြောင့်ကကိုယ်ကိုယ်တိုင်မြင်ရပါပြီ။ဘုရားဓမ္မတို့စိတ်ကြောင့်ကိုယ်ကိုယ်တိုင်မြင်ရပါပြီ။ကျွန်တော်ရဲ့ဘဝတွေကလေ။အဲ့ပါတွေ့ပါလေ။ဝိဇ္ဇာသရသစ္စာလေးပါးမသိတာ။ဒါပြန်တရားကျွဲတို့နောက်ဆုံးနောက်ဘောကဇုံနုံကံ။သမ္မာပါဒ။ဘယ်လိုဆိုကြ။ဇုံနုံကံလို့ဆိုတာမနာပါနဲ့သစ္စာလေးပါးစလုံးမသိ။သမ္မာပါဒ။အဲ့ဒါနောက်ဘောကဇုံနုံကံ။သမ္မာပါဒ။ဇုံနုံကံလမ်းသွား။ဘာကြ။ရှင်ငုံငါဆိုတာသစ္စာလေးပါ။သံသရာကသင်္ခါရ။ပြုလုပ်တာကို။ရှင်ငုံငါသံသွားတဲ့အခါကျတော့ဓမ္မကိုချော်လဲပါ။ရှင်ငုံငါသံသွားတော့ချော်လဲဆိုတာဒီဝိညာဉ်သာကကဖသဝိညာဉ်ဆိုတဲ့အနာခန္ဓာကြီးရ။ရှင်းရ။ရှင်းပါဗျာ။ဩဒါဆိုဓမ္မတွေယခုဘယ်သစ္စာနဲ့အတူနေရပါဘာကံကံကြောင့်မသိလို့လားဆိုတော့မဟုတ်ပါဘူးခင်ဗျာမိုက်ဆင်းတယ်ကံကံကြောင့်မသိတယ်လို့ဥပါဝမယူလိုက်ပါနဲ့ဒီကြည့်ပါလားသူကပါနေတာဝိဇ္ဇာကံကဝိဇ္ဇာကမိုက်သင်္ခါရကပြုလို့မိုက်ပြီးပြုလို့လိုက်တယ်ဇွဲတဲ့တတိယတော့ယခုတော့ဖြင့်ကြောင်ကံလဲတာဝိညာဝိသိသိနဲ့ follow နေရ။ဘောင်ပါနဲ့ follow ။ဝိညာဝိသိသိနဲ့ follow နေရတယ်။ဒါကြောင့်ဝိညာဝိသိသိနဲ့ follow နေရတော့အရင်ကချိန်မှသံတာတယ်ဆိုတဲ့အချိန်ဟာညံ့လုံးသုတဝါရိယသာဘောဖြစ်ခဲ့လို့ရှိရင်အကျမ်းများတဲ့ပုဂ္ဂိုလ်နဲ့အဲ့ဒီညလုံးလေးတက်ကြည့်မယ်ရှင်မြတ်။ဒါရှင်ကမှန်တယ်။အဲ့ဒီဆန်းလာရလား။အဲဘယ်သစ္စာနဲ့ဒုနည်းရလဲ။အဲ့ဒါမမသူရူပောင်းတို့ကတွေးတာတော့တပည့်ရူကကံမကောင်းအကြောင်းမသိမဲ့ဘူး။ဘာမှမဆိုင်ဘူး။မဆိုင်ဘူးရှင်တော်ကကြီးတာတွေသုတ်ပြပါ။ကံမကောင်းအကြောင်းမသိလို့ဆိုတာမဟုတ်ပါဘူး။ခင်ဗျားတို့ဆုံးတော့ငန်းသွားပြီကြောင့်ပါရင်းနေပြီဟဲ့ဘယ်လိုကြောင့်ပါလဲဆုံးတော့ငန်းဆိုတာဝိဇ္ဇာ
်ဘန်းသွားတာဆိုတာသင်္ခါရကာယကံဝစီကံကိုဆိုပါတယ်ဇုံသောကံလမ်းသွားပြီလို့ဒကာဓမ္မကိုတောက်ကြတယ်ဒုက္ခကိစ္စရောက်ခဲ့ကြပေါ်ကြတယ်အဲဘယ်သူများပဲလို့လမ်းသွားခဲ့လို့ဇုံသောကံလမ်းသွားတာကသိကွာယခုတော့ပြစ္ဆုတ်ပံဘုရားရောက်ကြတယ်ရောက်ကြနေပြီဒကာဓမ္မတို့ဘာသစ္စာနဲ့နေရဝတ်ကျုပ်ပလားလို့မေးဝတ်လည်းမကျက်သေးဘူးလေဥပါအောင်ဒကာကျွေးရဝတ်လည်းမကျက်သေးဘူးလေဆဲကျက်ရမလို့ဒီကံကကြီးတရားရင်ကိုရရင်သူ့ဘုတ်တွေသူ့ပြုရရင်သူ့ရရင်အဲသူပူဇော်ရတော့ပါပါရတော့ဆိုရင်လည်းဥပအောင်လို့ဆိုပါဘုရားဆောင်းတယ်နဲ့ပူဇော်လိုက်ရတယ်မှန်ပါပါဘုရားငွေတယ်နဲ့ရောမှန်ပါပါဘုရားပူဇော်လိုက်ရတခါတည်းမျိုးဝန်သာသွားပြီသူ့မြတ်ဘူမီးလေးနဲ့ပူဇော်လိုက်ရမှန်ပါပါငွေကြတဲ့ရက်ကလေးနဲ့ပူဇော်လိုက်ရမှန်ပါပါဘုရားသမီးတို့ကတော့ရက်ခတ်ကလေးမျိုးသာသွားပြီမှန်ပါပါမခတ်ဘူးဗျာဘယ်တော့မခတ်ဘူးဆိုရင်တရားရဲ့ရှင်မျိုးတဲ့ဒီကံကြီးကိုဝိရိယကြီးမျိုးတို့အမလေးဒီဘတော်အတိကတော်နေနေစေဘုရားကျေဘုရားရက်ခတ်သူကြီးကတော်နေလိမ့်နော်ကိုယ်ကိုယ်ချင်းရက်တံတရားရနေဒကာကျွေမန္တကနာရင်းမှာစစ်ပြီးကိုတဲ့ကိုတာတဲ့မှာစစ်ပြီးနေတဲ့ခါကျတော့ရက်ကလေးတစ်ခတ်ခတ်နေဟာဒကာကျွေကြီးပါလို့ဥပူဇော်နေတာဘာပူဇော်အမလေးဘုရားကျေတော့ဘုရားရဲ့ရှင်ညိုးနေပါလားဘာသစ္စာဘုရားပါဘုရားဩဒုက္ခသစ္စာကြီးဘုရားရဲ့ရှင်ညိုးနေငါးပါးမောက်ပါရင်မဒုက္ခသစ္စာကြီးဘုရားရဲ့ရှင်ညိုးနေလို့ရှိဘုရားပါဘုရားရှင်ညိုးရတဲ့ဘုရားကျေတော့လွန်တော့ဟမ်အဲပင်္ဂါလေးပဲပြေအဲရတောင်လေးခတ်ပြေအကျံလေးကာကွယ်ပေးဥပအောင်လုပ်ရရလားဥပပါပါဘာသစ္စာမို့ပါလဲဥပပါပါဒုက္ခသစ္စာကြီးကိုကာကွယ်ပေးနေရတယ်ဗျာဥပပါပါအငင်းကိုနေလို့ရဥပပါပါဒါကတိသမဇ္ဇာညခတ်ရပြီဥပပါပါမအားဘူးဥပပါပါဒါကတိသမဇ္ဇာဘာလို့ရလဲဥပပါပါဘာဖြစ်လို့ကလာကူစော်ခဲရတာတော့မဲလို့ရှင်ကြီးညိုလို့လို့ဥပပါပါဘာသစ္စာကြီးဒုက္ခသစ္စာကြီးရှင်ညွှန်းနေတယ်ဆိုတော့ကဲဒီညွှန်းတာမရှင်ညွှန်းတာတော့ပတ်ထားပါတော့ဒုက္ခသစ္စာတော့ပြန်သိပါဘူးဒုက္ခရောက်လို့ရတဲ့ပြုသွားတာပြန်လားဒါရင်ဒီကံကကြီးကဘာသစ္စာကြီးရဟာကမ္မကောင်းအကြောင်းမသိလို့ရခဲ့ကြတာလားနောက်ဘဝကဇုံသုံးကံလမ်းကောင်းပြီလားပေါ်ပြီနော်ဒီမှာရှိပါအဝိဇ္ဇာကဇုံသုံးကံသစ္စာလေးပါလုံးဝမလို့လမ်းကောင်းတယ်ဆိုတော့သူကပြည့်စုံလို့ပြုတော့လူဘဝရာသူ့တို့ရဲ့ပြုအမယ်လေးပါရပြအကုသိုလ်တွေပြုလိုက်တဲ့အခါကျတော့ဒေဝီရှားမယ်ဟောဒီစပ်ပါဘုရားကုနဲ့ဗျဟောဒီခန္ဓာကြီးနဲ့စပ်ပါလိမ့်ဇုံုံကံလမ်းသွားလိုက်တဲ့ချော်လဲတဲ့ခန္ဓာကြီးရရိပ်မိကြအဲတရားဓမ္မတရားတို့လူ့ဘဝရခဲ့တယ်လူ့ဘဝရခဲ့တယ်လို့ပြောကြသတိဆံဘဝနဲ့ဆိုလို့ပြောတာမှန်ပြန်လားသတိဆံဘဝနဲ့ဆိုရင်တော့လူ့ဘဝရခဲ့တယ်ဘုရားအမြင်နဲ့သေသေးချာချာဟောပြလို့သိပ္ပံဝင်တဲ့တရားတကယ်အစ်စ်နှစ်ကိုပြောကြလို့ဆိုတော့ရလာတာကြီးကဒုက္ခသစ္စာဖြစ်နေတော့နောက်ဆုံးကမိုက်ပြစ်ဖြစ်နေဘယ်လိုဆိုကြမိုက်ကြဘူးပါလေအဲမိုက်လို့သင်္ကြန်လုတ်တာကဘာပါလဲဒီဘဝကြမှာတရားကျေတော့ဘုရားနဲ့ဆရာနဲ့သံဃာနဲ့လိမ္မာပြီးလိမ္မာဆောင်လို့နေတာအတိတ်ဘဝကတော့လူမိုက်ကြီးဒီတရားဓမ္မတွေဘယ်လိုသုံးပြည့်စစ်ချက်သိချာစဉ်းစားကြည့်ဒီဥစ္စာဘယ်သူမှပြည့်ပြည့်မနေနဲ့ကိုယ်ဟာကိုယ်ကိုယ်ပရိစ္ဆေသဘောကကိုကြည့်ရင်ကိုသိဘုရားကျေတော့တိတ်ကဘယ်လိုဆိုကြလူမိုက်ကြီးတွေသင်္ကြန်လုံးကျင့်
လူမကြီးတွေသင်္ခါရပြန့်နေတယ်ဆိုတော့လူမကြီးတွေကဝိဇ္ဇာသင်္ခါရပြုလုပ်နေတာကသင်္ခါရဘုရားအရေးကြီးဒါပြန်ဒီဘောကျမ်းကလူမကြီးတွေဘာလို့နေကြတယ်တော့တရားတွေနာနေကြတယ်ဆိုတော့ဩဒီဘောကျတော့နောက်မှပြစ်ကလေးတွေကိုပြန့်ဒီတကမလိမ်မိုင်ဆဲရကြီးရဲ့ဆိုတာသိလို့တရားနာတရားထုတ်ဒီလိုမှတရားနာတရားမထုတ်တဲ့ပုဂ္ဂိုလ်ကတော့ကိုဓမ္မကမိုက်ပြတဲ့တာတောင်းမှမိုက်တယ်လို့မသိဘူးပြောပါဘူးဒါကျိုးသိပြလားကဲတခြားပုဂ္ဂိုလ်တွေပေါ့ဗျာခင်ဗျားတို့တရားနာကြတဲ့တရားထုတ်တဲ့ဓမ္မကတော့ဩမိုက်ပြတဲ့တာလည်းဆိုနောက်တစ်ခါမမိုက်ဖို့လို့ဆိုလုံးပါပဲဟိနောက်တစ်ခါဒီဆော်လဲတဲ့ခန္ဓာကြီးရမှုလို့ကြည့်တော့ဇာသိမ့်ပါပဲဟိဒီစိတ်ကလေးရှိလို့တရားနာဒီစိတ်ကလေးရှိလို့တရားထုတ်ဖြစ်ပါပါပါ။ကျမ်းမလား။ဒါရင်ဒါဖြင့်ရွှေနောက်ဘုရားကိုကြောင့်ပြီ။ပါပါပါ။ဒီမိုက်တာလူတွေမှာလား။ပါပါပါ။ဘုရားသက်သေခံနေပါလိမ့်ကြ။နောက်ဘုရားငကြေတာဝိဇ္ဇာသင်္ခါရသက်သေခံ။ဒီနည်းသေးလောလောအောင်ပြောစမ်းပါယခုရထားတဲ့ခန္ဓာကဒုက္ခသစ္စာကြီးရတာမိုက်တဲ့လူမျိုးရတာပေါ့ဗျာမမိုက်တဲ့လူဖြင့်ရပါဘူးဗျာရကိုမရဘူးဆိုတာဒကာဓမ္မတို့သိချာကြည့်ပါကိုယ်ပြည့်ပြမှုပါကိုပေါ်ရင်းဘူးလားပေါ်ပါဗျာဒီတော့ကနောက်ကမနိုင်မယ်ဆိုလို့ရှိရင်သုံးနာမှာကူးချတာပါပါဗျာဘာအောင်ပါလဲအဲ့ဒါဒီပုဂ္ဂိုလ်ဆိုရမယ်မိုက်တဲ့သတ်မိုက်ပြန်တာဟိဗနဲ့ဆိုရမိုက်တဲ့သတ်ပါပါဒီတော့ဓမ္မတွေမိုက်တဲ့များမိုက်ခြင်းလေမိုက်တဲ့မိုက်ခြင်းလို့ရှိရင်နဲ့နံပါတ်တွေက3နံပါတ်ပေါက်ပွားရမှာနဲ့နံပါတ်တွေက3နံပါတ်ပေါက်ပွားလို့ရှိရင်သနာဥပါဒံခံကောင်းဝိညာဉ်သင်္ခါရတွေသာမန်ဒါလို့ရှင်းရှင်းတရားဓမ္မတို့ွားပြန်ပြီမိုက်လက်ဆိုမသတ်ပြန်နာဂဘုရားဒုက္ခသစ္စာပေါ်အောင်ဘာဖြစ်လို့မိုက်တဲ့အဲဆမ်းမိုက်လို့ပေါ်ကြတရားဓမ္မတွေဘယ်နဲ့လဲမိုက်လို့ရထားတဲ့နှစ်နံပါတ်ဒီထဲကနေဆမ်းမိုက်တော့သုံးနံပါတ်လာဖြစ်ဒီကုလားဆမ်းမိုက်တဲ့အခါကျတော့သုံးနံပါတ်လာသေးတာ၄နံပါတ်တူသွားတူသွားရေမိုက်တူမိုက်ရုံနဲ့မကဘူးတူသွားပြီဆိုတဲ့လေဒီမရောက်ကြဘူးအဲ့ဒါလည်းညာနဲ့ကြည့်ပြီးဒကာဓမ္မတွေကဩမိုက်လက်ဆတ်သတ်မှတော်မေးမိုက်လက်ဆတ်သတ်မှတော်မေးဆိုတဲ့ဥစ္စာယနေ့သံသန်သွားတာသိချားကိုမူရတာကျင်းပါပါဟုတ်ကဲ့ဓမ္မရည်ဒီလိုသိကူးနဲ့တရားနာကြတာပါလေမိုက်လက်ဆက်သတ်ဖို့တရားနာတယ်ဒါလို့သိကူးနဲ့တရားထုတ်ကြအဲ့ဒီစိတ်ကလေးပေါ်ဖို့ဒါကကျိုးမလွယ်ဘူးဒါကျိုးလေဒီကရာသိခြေလေးလျှောက်ပြီးပြောညာဓမ္မအားလို့မလတ်လို့နဲ့ဥပအောင်ချင်းကြီးတွေပြောနေတာဘာလို့မအားရတာဆိုမိုက်လက်ဆက်မသတ်နိုင်သေးဘူးရင်ညာကဘာပြောတော့မအားလို့မလတ်လို့ဒီကြားလူတရားမျက်တွေကိုမသိကြီးနိုင်ကြုံတော့မဲလို့ရှင်သူ့ဖြစ်ဆွဲပြီးတကားကြည့်ရင်ဘယ်နဲ့ဆွဲပါ့မလဲစားမသတ်ရှင်သေးဘူးဗျာဒါကြောင့်မအားဘူးလို့သုံးလိုက်နောက်ကတရားဓမ္မတွေရှင်းညာမအားမလတ်လို့တရားအားမထုတ်မိတဲ့ခါကျတော့ကိုယ့်ကိုယ်ပဲလို့သုံးမှာမင်းမိုက်တဲ့စမသက်သေးဘူးလားယခုကြီးတွေ့ရမယ်ဒုက္ခတောင်မှနည်းတဲ့ဒုက္ခမဟုတ်ဘူးနောက်ပြီးတဲ့ကြီးတဲ့အပေဒုက္ခခံစားကြည့်ရမယ်ဆိုမင်းမိုက်တဲ့စဒုက္ခကြီးမသက်ရှင်ဆိုသွားဆိုင်အထုကိုကိုကိုသုံးပါဘာလို့ပါလဲဘာလို့ပါဒါကကျွဲဒီဥစ္စာမမေ့နဲ့တော့မင်းယခုရဲ့ကြီးဒုက္ခသစ္စာကြီးတဲ့ကနေပြီးဒီကလာဒုက္ခသစ္စာကြီးကဘုရားနာပဲသိပေးနေတယ်ရောထွေးနေတယ်ကွာကိလေသာမိတွေကလည်းလောင်းနေတယ်ကွာဒီကန္နာကြီးမှလည်းဘုရားကျောင်းပေါ်ယောဂဝိညာဉ်တွေကိန်းညာအောင်ရခန္ဓာကြီးလည်းဖြစ်နေတယ်ကွာ
ငါရာကြီးတွေကနေပြီးဒီကာလဒုက္ခကြီးကြီးရောက်နေတဲ့တည်းကဒုက္ခသိတဲ့လို့မလို့ဖမ်းနဲ့မာသည်ဦးလေးဗာလေးနဲ့မင်းဒီကားလို့ရှင်အမနာမဲ့လက်စမသတ်ခြင်းနဲ့ရှင်မင်းလူကြီးလူကောင်းတယောက်ပို့ဘူးမိုက်တဲ့ပုံလိုက်တဲ့သူတယောက်ဖြစ်တယ်လို့ပုဂ္ဂိုလ်ကိုဆွဲချက်တယ်မှာရှင်တိုက်ရှင်တိုက်ပါဘုရားရှင်ရဲ့ဗာမနာတကယ်ရှင်ငါတင်တာကိုအကျိုးမှတင်ရဘုရားအကျိုးမှတင်ရဘယ်သာဒိသသမိကိစ္စပြစ်ပြစ်ကိစ္စရေခါရီဘုရားကိုဒုက္ခမှမကြွတင်ဘုရုမာကြီးမဆိုင်နိုင်ဘူးဖြစ်ပါပါဒီကြမပြင်းတန်ကြပါဒါကကိုယ်ကဒုက္ခမကျွတ်သေးလို့ရှင်ရှင်သူတော်ဘာကြီးကိုအရေးနဲ့တွင်းနေလို့ရှင်ဖြင့်မိုင်းညွန့်တက်လာအောင်မတိုက်ပြီဘုရားတက်ပါပါအဲ့ဒါကိုညာနဲ့သေးချာစဉ်းစားကြည့်တော့မှာဩငါအတိတ်ကမိုက်ခဲ့လို့ပြည့်စုံပါမိုက်ကျွတ်တင်နေတယ်မိုက်ပြစ်တည်တဲ့နေတယ်မိုက်ပြတဲ့နယ်ထဲကမိုက်စွန်တဲ့ဦးမယ်ဆိုရင်ဖြင့်တရားကျွယ်သွားဘူးသွားပါဘူးမသွားသေးဘူးလားသွားပါဘူးမိုက်စွန်တဲ့တယ်ဆိုတော့နဲ့နံပါတ်ထဲကသုံးနံပါတ်တရားတွေပေါ်ပေါက်တယ်သွားပါဘူးဘုရားနာဥပါဒံကံတွေပေါ်ပေါက်တယ်လို့ဆိုတော့ရှင်းတတ်သွားပါဘူးရှင်းပြီသွားပါဘူးဒါဖြင့်တရားဓမ္မတို့ဒီပြိဿသမုပ္ပါကြီးကခမည်းတော်အတွက်မှာဖြင့်အလွန်ကျေးဇူးများတော့တယ်ဆိုတော့ဒီဝိုင်းကြီးကလည်းကျေးဇူးများခင်ဗျားတို့ရထားတဲ့ကပ္ပရားတွေကလည်းကြိုက်ကြိုက်တယ်ဒါကြတော့ဩတို့မှာပြင်တို့ဖြစ်ခြင်းတို့ကြောင့်တို့ကောင်းကောင်းသိပါဆက်ဆံတဲ့တို့သိပါလဲခြင်းတဲ့တို့သိပါဆိုတော့နှစ်ချက်ရနှစ်ချက်ရတယ်ဆိုတော့ပေါ်ကြဒါဖြင့်ဒါတခါပြောပါမယ်ကအတိတ်ကသမားတွေလိမ္မာခဲ့တာမိုက်ခဲ့တာမိုက်ခဲ့ပါဘုရား။ဩော်ဒါဖြင့်ယခုဘဝမှာဖြင့်ခန္ဓာကြီးရထားတာကလိမ္မာလို့ရတာလားမိုက်လို့ရတာ။မိုက်ခဲ့ပါဘုရား။မမိုက်ခင်ခန္ဓာဒုက္ခသစ္စာကြီးဘယ်သူမှရပါမလဲ။မရပါဘူး။ဒါဖြင့်ဒီဘဝကမိုက်ခဲ့တဲ့ယခုဒုက္ခသစ္စာကြီးနဲ့အတူတူနေရတာ။မရပါဘူး။ဒါကြွရှင်းရမယ်။ဖြစ်ပါဘူး။ဒီဒုက္ခသစ္စာကြီးတဲ့ကနေအရင်မိုက်ကလေးပြန်ပြီးမိုက်သွန်တဲ့ဦးမယ်ဆိုလို့ချင်းဖြင့်မဲအပြင်ဘွာမဲကိုမင်းသနာတဲ့ဖြင့်မဲမပါပါဘူးလို့ဆုံးဖြတ်ချက်ချက်ပြန်ဘုဟုသူသနာတဲ့လေးပဲပါသေးရပါဘူးမိုက်ရဲ့ကျိုးတဲ့ကနေပြီးကလည်းမိုက်ကြောင်းကြီးပြန်ပြီးသုံးနံပါတ်ပေါ်ကျိုးကြောင်းမယ်ဆိုလို့ချင်းဖြင့်ကိုကျိုးနေပြီဘာအောင်ကိုကျိုးနေလေပါဗျာ။ဘုရားနာရကဗာနေရုံမေးတာဒီမှာရှိပါတယ်ဃာရမလို့။သုံးနာမကူလာတော့ဒနာဥပါဒံကံနေနဲ့ခင်ဗျားတို့ကသာရှင်သမီးရှင်ဆွေရှင်မျိုးရှင်ဆိုတော့ဒနာဥပါဒံနဲ့မလားလား။မလားပါဗျာ။ဒါကသေဒီသမဏေဝါဒနာသက်ကလေးကမင်းတော့ွာတော့လေးနာကနဲ့မင်းနဲ့တော့မပေါ်နဲ့တော့သတ်တော့ပါပဲ။မလားပါဗျာ။ဘာသစ္စာနဲ့သွားသတ်။ဒုက္ခသစ္စာနဲ့သွားသတ်လိုက်ရတယ်ဆိုတော့အကျေဒုက္ခတွေကငိုကလည်းမကောင်းတဲ့လူမကောင်းလို့ဖြစ်တယ်ဆင်းနောက်ကမကောင်းအောင်လို့မကောင်းလို့ဖြစ်ပြန်ပြီမကောင်းလို့ဆက်ပြန်ပါရင်ညာဆက်မကောင်းလို့ဆက်ပြီးတော့ခင်ဗျားတို့ကလည်းစိတ်တွေရိုးဝင်ထမိုင်းကလေးတွေကဆိုလူကြီးတွေကမမှအင်းကျုံမမဘူးတရားဓမ္မတို့ခင်ဗျားတို့ကငကိုကမကောင်းတဲ့ခန္ဓာကမကောင်းတဲ့အညံ့တွေပေါက်တာပါ။မှန်ပါဗျာ။ကျင်းလား။ဝေကူကဝန္တာမဟုတ်ဘူးပါဦးများ။မှန်ပါဗျာ။ကိုကအတိတ်ကမကောင်းလို့မကောင်းကျိုးပေး။မှန်ပါဗျာ။ဝေကူမှမဟုတ်ဘူး။မှန်ပါဗျာ။တောင်းငါကျိုးကသူ့ဟာသူ့သွားနေတာ။မှန်ပါဗျာ။လက်ကတည်းကသူ့ဟာသူ့သွားနေ။မှန်ပါဗျာ။ကိုကခင်ဗျားတို့ကဘာမှမဝင်လား။မှန်ပါဗျာ။ဝန္တာနိုင်ရလား။မှန်ပါဗျာ။ခင်ဗျားတို့ကအတိတ်ဘဝကဘာလို့တောင်းကြတယ်လားမကောင်းကြဘူးမကောင်းဘူးမကောင်းလို့ယခုဘာရုပ်ပေးမကောင်းဘူးဘူးကလာလားဘာနေမကောင်းရုပ်ပေးပါလေတဲ့ဒုက္ခဖြစ်တာဒီမှာဆိုတော့ဒိတ်ဇိုဝင်ဓမ္မရဲ့လို့ဘယ်တော့မှမတွေးနဲ့ပြန်မလားဒိတ်ဇိုဝင်ဓမ္မရဲ့မတွေးနဲ့အခုပြိဿသမုပ္ပါနားလေပြီနောက်ကျောင်းလာတဲ့ဆင်ခင်ဗျားတို့ကသူရင်းနံပြီလုံးဝမှလူတွေနောက်ကထမိုက်ဥမှလူဘာမှကျုံမှန်ဘူးဆိုတာသိချာမှတ်ပါဘုရားအတိတ်ကမကောင်းခဲ့လို့ပါလား
မကောင်းရုပ်ခံစားရတဲ့ဗျာရဏတွေဟုတ်လားအပူတွေဆွေးတွေမျိုးမျိုးရတဲ့ကဒုက္ခသစ္စာသုခမပါပါဘူးဆိုတဲ့ကသူ့ကိုယ်ဝင်ထမရဲလို့ပြောမနေနဲ့ဘုရားဘုရားကဒကာရမတွေဒီကျင်းပြင်းစံနဲ့ရန်တရတယ်မလွယ်ပါဘူးရန်တရသေးတယ်နောက်ပါပြီရှင်ခင်ဗျားတို့ကဒိဋ္ဌိယူနေတကယ်ကိုကိုရှင်မှန်ပြီလုံးဝဆမာရဲ့စိတ်ဖျောပြောင်းသွားပါတယ်ပြောင်းလို့ပြောင်းပါတယ်ဒါကတော့ဒီပဲသက်ပြန်သွားပြီဒီကလာပဲပဲသီးလေးသွားလိုက်ပဲညာလေးခြံနိုင်နေဟုတ်ဘာကြောင့်ဒိဋ္ဌိရဲ့ဝင်သွားရှင်းမလားအဲမိုက်တယ်ဆက်မိုက်တွန်တက်သွားတော့ပါမဆိုးဘူးလားဟဲ့ဒါဖြင့်ယခုတော့ဖြင့်ပိုင်းနိုင်နိုင်နိုင်ဒီကကျွေးသည်ဘုရားတိတ်ဘွားကပါကမကောင်းပါဘူးမကောင်းတော့ယခုခန္ဓာကြီးမှာပါပြင်ဒီကိစ္စကလည်းမကောင်းတော့ဒီကိစ္စမှာမကောင်းရုပ်ပဲလူကြီးတွေကလည်းမကောင်းတော့ဘူးညာပြောတာကမြင်းမြန်လားအဲ့ဒါဂျိုဝင်တယ်လို့ဟုဒီဘွားဘယ်ကဂျိုဝင်နိုင်မယ်ဆိုတော့ဥစ္စာခင်ဗျားတို့ဖြစ်တယ်ဘာမှဂျိုဝင်ကြမရှိဘူးတကယ်ကျွဲ့ဒါကြမယောင်နဲ့တော့ပါပါဘုရားကျေရမှာတော့ကျေဓမ္မရီရပြောဒီနှလုံးပြန်လုပ်တာဘာမလုပ်နေဟုတ်နာကဘောလုံးမထိုးလိုက်တာပါဆိုတယ်ပါဘူးလားအဲ့ဒါကျေရင်နံပြေတွေကတော့တော်ဆိုးတယ်ဒီဖြစ်ဒီပရိစ္ဆာသဘုတ်ကနားမလဲမှုကြောင့်ဥပါအောင်ဓာရီပေါ်ပါပါဘုရားပြင်ဓမ္မရီနားလဲကြပါပါအတိတ်ကပါပါယခုတော့ဗာကျိုးပြီမကောင်းကျိုးပေးနေတဲ့ဥစ္စာကိုမကောင်းကျိုးလက်ဆက်သတ်ဖို့လည်းရှိတယ်။ကျိုးရင်းနံပြင်းနဲ့မရဘူး။ကျိုးရင်းနံပြင်းနဲ့မရဘူးတခါကျေရ။ကျိုးရင်းနံပြင်းကဒီကံသာကြီးဘယ်လိုကျိုးရင်းညာနေတော့မယ်ခန္ဓာကြီးကတော့နေကောင်းတဲ့ဒုက္ခသစ္စာနေမကောင်းဘူး။ကဲဒီကောင်ကျိုးရင်းညာနေလို့သံသာဒုက္ခသစ္စာပြောဖြစ်ပါမလားရင်းနေလားအဲရင်းနေတဲ့ခါကြတော့မှအဲကျိုးပြန်နံပြေဆိုတာဟာအဲတဲ့စိတ်လဲစားတာပဲအကြောင်းမသိတဲ့ပုဂ္ဂိုလ်ကအကျိုးမပိုင်ဘူးဘုရားကျိုးပိုင်ရအကြောင်းကပါတယ်မကောင်းတဲ့ယခုကျိုးပဲကြတယ်မကောင်းတော့ကျိုးဝင်တာလားနောက်ကမကောင်းလို့မကောင်းဘူးနောက်ကမကောင်းတော့မကောင်းတာလို့တကယ်ကျွဲကောင်းနေတဲ့ကျူကခင်ဗျားတို့ဆိုမလာရဲပါဘူးမလာရဲပါဘူးဘာမလာရဲပါလဲစိတ်သာကြပါကောင်းနေတဲ့ကျူကနဲ့ခင်ဗျားတို့ဆိုများလာမယ်ဆိုလို့ရှိရင်ဖြင့်ခင်ဗျားတို့ကဘုန်းကြီးတဲ့ပုဂ္ဂိုလ်ကိုလာရင်ဟုတ်ဘူးလားခင်ဗျားတို့ဆိုလာတာဝဲတော့သူဟိုကဘာကြီးလက်နေရတယ်ငါမျက်မှောက်ကပတ်နေတယ်ငါအားကမအောင်ဘယ်မှာခင်ရတဲ့ဒီဂျိုဝင်ကြမရှိဘူး။ဒီနေ့ဂျိုရဲကောင်းကင်မှာရှိတာပဲ။ဒီအဝဂျိုရော။အဲဂျိုရခင်ရတဲ့ဂျိုဝင်ကြမမြင်သေးလား။အဲ့တော့ခင်ရတဲ့ဂျိုဝင်ဓမ္မရဲ့ဘယ်ကပြောတာများနဲ့ဘာပြည့်နေလဲမသိပါဘူးခင်ရကျွေး။ဟမ်ဒီလိုလိုဖြစ်နေလား။အဲ့ဒါဖြင့်ဓမ္မကမကောင်းကြောင်းကြပါလို့မကောင်းမှုပေးတာအဲ့ဒီမကောင်းကျိုးတွေ့တယ်လက်ဆက်တိုင်းကောင်းတယ်ဒီမကောင်းကျိုးကိုမကောင်းကျိုးဆိုတာခန္ဓာ၅ပါးပါဝိညာဉ်၅ပါးသာလနာဖသဝိညာဉ်ဆိုတာခန္ဓာ၅ပါးပါဒါပါခေါ်ကြမကောင်းကျိုးဒီမှာရှိအကျိုးပါနေမပါဘူးလားပါသေးတယ်အဲဒီစပန်ကျိုးလို့ပါဘူးလားအဲဒီစပန်ကဒိဋ္ဌိလို့ဆိုလို့ခေါ်တာကျင်းမလားဒါကဒီစပန်မကောင်းကျိုးပေးနေတာဥပါဝံဆရာကလည်းသက်သေခံဘုရားကလည်းသက်သေခံပြီကျင်းကြပါလားဒါမကောင်းကျိုးပေးနေတယ်ဆရာကလည်းပြီးစီကလားတဲ့မိစ္ဆာဒိဋ္ဌိစိတ်တွေဝမ်းလာမယ်ဆိုတော့ကျင်းတကကျွဲသွားမသွားပဲအဲ့ဒါမကောင်းကျိုးလက်ဆက်သတ်တဲ့ဤကိုဆရာဘုန်းကြီးကဤပြလိုက်ပါလေမကောင်းကျိုးလက်ဆက်သတ်တာဒီမသားမကောင်းကျိုးဒီဘက်ကဒီမကောင်းကျိုးမလာဘူးဒီနေရာမှာခင်ဗျားတို့သူ့မလို့ခြင်းပြီးတာ
သူဝိနေသမြံကြည့်အဒုက္ခမြံအစစ်တဲ့မြံကြည့်လိုက်ရင်ပြီးတော့ပါဘူးဒီလိုကြားကြတော့သူဒုက္ခသစ္စာလို့မှန်မှန်သိသွားမှန်မှန်သိသွားလို့ရှင်းရှင်းနဲ့မဲ့မြံမှာမှန်မှန်သိမဲ့တဲ့ညာပေါ်ရင်မှန်မှန်သိမှန်မှန်သိတော့ဒီဒုက္ခသစ္စာကြီးကခင်ဗျားတို့ကဒုက္ခသစ္စာလို့မှန်သိတယ်မဲ့တကားကြီးသုတ်ဘာထုတ်သွားတော့နေတော့ဝိနည်းစီကြမကောင်းကျိုးထုတ်သွားတယ်လို့ယူလိုက်ပါသဘောကျမကောင်းကြောင်းကြဖြစ်တဲ့မကောင်းကျိုးပါဖြစ်ဒါဖြင့်ဇေဝန္တာကိုခင်ဗျားတို့ကသိနေတယ်ကိုလို့သွားတဲ့မကောင်းကျိုးကြီးထုတ်အောင်လုပ်လိုက်လို့ရှင်းရှင်းတကားဥပါဝကျုပ်ရဲ့နာမည်လို့ခေါ်လို့လေတခါလေဒုက္ခတွေသတ်သိမ်းတော့အဲဒီသိမ်းတဲ့ဤရှိရတဲ့ကျုပ်ရဲ့နာမည်ကြီးကိုတခါပြောမလို့ပါဒါပြန်ဒုက္ခသိမ်းခြင်းဒီဒီတရားတွေကိုနဲ့နာမမှရှိတဲ့တရားတွေကိုဝေဒနာပြန်ဝေဒနာစိတ်ပြန်စိတ်ပေါ့ဗျာအဲ့ဒါတွေဖြစ်ဖြစ်တခါဓမ္မတွေရဲ့ရှုပြီကျုပ်လေတော့ဖြစ်ပြပါပါလေးလုံးမဲ့တဲ့ခါကြတော့ဒုက္ခသစ္စာဒီဒုက္ခသစ္စာဤသင်္နာမကသင်္အောင်သာရှိနေသင်္နာမကသင်္အောင်ရှိနေတော့ဒီဒုက္ခသစ္စာရှင်ပုံတို့ဒီဒုက္ခသစ္စာမရှိရင်ကောင်းနေသွားဆိုတဲ့ညာနေဘောပါတော့ကောင်းပေါ်လာရင်သူချုပ်ပါသူချုပ်သွားတော့ဒကာဓမ္မတွေကဘယ်လိုစဉ်းစားအာမကောင်းဘူးချုပ်ပါချုပ်မကောင်းဘူးဆိုဒုက္ခတွေထွက်သွားပြီဆိုတဲ့ကိုကတရားကျွယ်နိဗ္ဗာန်ပေါ်ဒုက္ခကျွယ်နိဗ္ဗာန်ပေါ်ဒုက္ခကျွယ်နိဗ္ဗာန်ပေါ်တယ်ဆိုတာပိုင်ပိုင်နိုင်နိုင်တရားဓမ္မတွေသိနေတော့ဩကိုမကောင်းဘူးကိုလောက်လာတယ်မကောင်းဘူးဆရာဘုန်းကြီးပြောတဲ့ဤဘုရားပြောတဲ့ဤနဲ့တရားကျွယ်ပြောမကောင်းဘူးသိတဲ့ဤမမှန်ပါဘူးမှန်ရင်တော့သိတယ်မမှန်လို့ရှိရင်မကောင်းဘူးဒါကြီးကမကောင်းဘူးမကောင်းရတယ်မကောင်းဘူးပြီဒီလိုကနေကျုပ်ပြင်းနာမည်တွေလုံးမယ်ဆိုဒါတွေပေါ်တယ်ဘာလာလဲဒါတိုင်းမကောင်းကျိုးတွေကမကောင်းညွန့်နေပြန်ထွက်တယ်ဘုံတန်ပါမထွက်လာဘူးအရင်သေးသေးရှောင်းနေတဲ့လေးနံပါမကောင်းကျိုးကြီးကျပြန်ရမရဘူးလားအဲ့ဒါကြောင့်မကောင်းကျိုးကိုသတ်သိပြီးမကောင်းကျိုးကိုဝန်းဆိုတာဒီကကျွဲနှစ်မျိုးရှိမကောင်းကျိုးသတ်သိတဲ့နေ့ကမကောင်းတဲ့ကျိုးတွေကိုမကောင်းတာမြင်အောင်ကြည့်ဖို့ပဲဒါဒုက္ခသစ္စာပြန်ကြည့်ဖို့ပဲကြီးလိုက်ပြီနဲ့ပြန်တဲ့မကောင်းကျိုးတွေချုပ်ငင်းရုပ်သိမ်းသွားပါလိမ့်မယ်မသိမ်းဘူးဒီကဲလို့သိမ်းတဲ့အခါကျလို့ရှင်းရှင်းအဲ့တော့ဝန်ပါကြတာပေါ့ဘယ်လိုဝန်ပါရမလဲဆိုရင်အင်းဒုက္ခကသိင်းချင်းငိမ့်ပြီပေါ့ဆိုတော့ခင်ဗျားတို့ပြောနေကြဂျူတွေဟာကဟုတ်သေးရဲ့ဟုတ်ပါဘူးခန္ဓာကဂျူပြန်ဒီကျန်လဲအဲ့ဒါကြီးလိုက်ပါဒီကန္နာကြီးကခင်ဗျားတို့မကောင်းတာလို့ကတော့မကောင်းကျိုးကြီးနဲ့ဂျူတွေနေရတယ်ပြန်မလားဒါပြန်သူ့သိင်းတဲ့ကြီးကြီးအကောင်းဆုံးကြီးဒါကြပဲလို့ဆုံးကြချင်သူသိဉာဏ်သူပြည့်ပြည့်ဉာဏ်လို့ဗျာသူပြည့်ပြည့်မောင်းအောင်လို့ဗျာသူပြည့်ပြည့်ဒုက္ခသစ္စာတော်မှန်သိပြီးဆုံးအောင်လုပ်ပါဘာမပြီးဘူးလားဒါဒီဒကာဓမ္မတို့မကောင်းညွန်နေတဲလားတဲလားပြတ်ထွက်သွားတယ်အဲသုံးနာပါမကူတော့ဘာနဲ့သိရမလဲဝိပဿနာနဲ့သိနိုင်ပြီးပါလားဒီညာမကလေးဝင်ပြီးကြလားဝေဒနာဖြစ်ဖြစ်စိတ်တွေကိုကြိုက်တာဖြစ်ဖြစ်တခုခုမကရှိစိတ်ဓာတ်ဥပါဒနာကျစိတ်ဓာတ်ဥပါဒနာရှိဝေဒနာဥပါဒနာကျဝေဒနာဥပါဒနာရှိပါယူလိုက်လို့ဖြစ်ပြန်နေဖြစ်တဲ့မုံဒီဖြစ်တဲ့တွေသုံးသွားလို့ရှင်ရင်နဲ့နံပါတ်ရှိသေးရဲ့နဲ့နံပါတ်မရှိတော့ဘူးနဲ့နံပါတ်သုံးသွားလို့ရှင်တဏှာရောနိဗ္ဗာန်နဲ့နံပါတ်ပြန်ပေါ့ပေါ့ဒီလိုရတာစာကြည့်ပါအရဂါရမကဝေဒနာမျိုးရတာတဏှာမျိုးရတာဆိုတာဘယ်နံပါတ်မှလာပေါ့
ဥပါ20နှစ်ကိုအဟုတ်လုပ်လိုက်တော့နှစ်ထဲမှာနေပါရဲ့ဒီကမှာသွားရရလားတဲ့နှစ်နံပါတ်ထဲမှာပဲပြန်ရနှစ်ဒုက္ခသိမ်းတော့ဘို့နှစ်ထဲမှာပဲနေပါရဲ့နှစ်ဒုက္ခသိမ်းလို့အော်နေပါငါသာဝေကြီးကအောင်းမယ်နှစ်မသိမ်းကြလို့နှစ်ထဲမှာရှိရနေမရဘောကြညစေဘာမသိမ်းကြလို့ပါနှစ်မသိမ်းတတ်တာနဲ့နှစ်ထဲကနိဗ္ဗာန်ကျွယ်ပြောက်နှစ်နံပါတ်ဒုက္ခသစ္စာမသိမ်းတတ်တာနဲ့နှစ်နံပါတ်ထဲမှာရှိတဲ့ဒုက္ခသစ္စာကိုယ်ပိုင်မရလိုက်ဘူးနာလိုက်တာဒီနှစ်ထဲမှာရှိရတာနဲ့နှစ်ဒုက္ခမသိမ်းတတ်တာနဲ့နှစ်ဒုက္ခမရဘူးရှင်းပြီနှစ်ဒုက္ခမသိမ်းတတ်တာနဲ့ဒီလိုဒီမှာညာလေးပြန်ဒီဘက်သွားတယ်ဒါနိဗ္ဗာန်ဒီဟာကသိလို့ရှိရင်ဒီဘက်ရမယ်တဲ့။မျက်နှာပါတဲ့ဘက်ရ။ဘာလဲဆိုတော့ဝိပရိစ္ဆာကမှုကထွက်လာလို့ဆိုထားတယ်။ဒကာရမလို့ပြောကြဝိထက်ထွက်ပါလား။ရင်းနေပလား။ဘာလဲ။ဒါပြန်တဲ့မျက်နှာပါတဲ့ဘက်ကကိုယ်ကပြောင်းရတာ။မပြောင်းဘူး။အဲ့ဒါဒကာရမရဲ့ဒီနေ့ပြုစာဇလုံးလုံးကြံနေတာလေးကနေတိုင်းဖြစ်ဖြစ်ပေးရ။ဒါကြောင့်နိဗ္ဗာန်ကမြင်နိဗ္ဗာန်ကိုမြင်ဆဲမှာရတယ်။ရှင်းမလား။ဒါကြောင့်ယခုဘုရားရတယ်ပြောတယ်။ဘယ်ဘုရားသက်သက်ခံလဲ။ဘုရားကဥပါဒသက်သက်ခံတယ်။ဘုရားသက်သက်ခံတော့။အဲဒီလိုကတရားလုံးနိုင်တယ်လို့ကသောတာပန်ဆိုရင်သောတာပန်နိဗ္ဗာန်ဟာဒီနှစ်နံပါတ်တည်းရတာ။ဘယ်ရာဂံဘုရားမြတ်သက်သက်ဆိုရင်ရာဂံဒီနှစ်နံပါတ်ထဲမှာရာဂံရတဲ့နိဗ္ဗာန်ရတာပဲ။ကျမ်းမလား။ဒါကြကျဘလို့ပြည့်စုံညာ။နိစ္စုခဆိုအောင်လိုက်နိုင်လို့ရှင်နိစ္စုခရပါတယ်။ဥပါအောင်ပါတယ်လို့။ဒီလိုဒီအရေခန္ဓာရဲ့ဒုက္ခသစ္စာတွေလည်းချုပ်သွားမယ်ဆိုလို့ရှင်ခြင်းနဲ့ဒီဘက်ကသနာဥပါဒံမလာတော့ဝေနံရောတာသနာမျိုးရောတော့ဝတ်မှထွက်ခံဆက်လမ်းကျက်ဝိပါကဝတ်မှထွက်သွားပြီဆိုတာဓမ္မတို့အလုတ္တသက်သင်္ခါရဒါနိဗ္ဗာန်မှမဟုတ်လားဒါဖြင့်ဘုန်းကြီးတို့ဓမ္မတွေမှာတဲ့မသိသိချက်ပါလားဆက်လမ်းမသိတာသိချက်ပါလားဒါရင်ရှိကရှင်းနေနေကြတယ်ဒဂရမကြီးကနိဗ္ဗာန်အဝေးကြီးกว่าပြောကြဆရာကလည်းနိဗ္ဗာန်ကသေဝဗန္ဓိကေပိုင်းဥပါရီတော်ကခေါ်ရတယ်ယသာဣဿာရိတံယနာဣတိယပုရိသတ္တဝါသာဝေဧတိနယာနိနနိဗ္ဗာန်ကသေဝဗန္ဓိကေနိဗ္ဗာန်အနည်းကြီးกว่าဆရာကလည်းနိဗ္ဗာန်နည်းလေးခင်ဗျားတို့ရှင်းကြကြလေရတဲ့နိဗ္ဗာန်ဆိုတော့ဟိုးဟိုးတို့နေပုံတိုင်းနဲ့ဆိုဝေပါစီအကွာသာသာရောက်အောင်မှာပဲအတ္တသာလည်းဘုန်းကြီးတို့ပြောကြတယ်မရောက်ပါဘူးသုံးပါဘုရားမှာအစလေးကိုဒီစားလေးကအကျံမဲ့တဲ့ပြင်သုံးပါဘူးဘာလဲကအမေမားပြင်မားတယ်မဲ့သုံးဘူးဒီမိစ္ဆာလေးကြီးကကူးပါကူးပါဘုရားတရားပါလာတဲ့အစလေးကညှန့်ထွက်လာလားသုံးပါမင်းနဲ့ဘုန်းကြီးမတော်သားနဲ့ဒိဋ္ဌိညှန့်သားလာတဲ့ဘောပါအဲကြောင့်သက္ကရတွေကကျေသူကဒီများပြောတာကြားနေရုံမနေနဲ့ဒီပြိဋ္ဌာန်မှုပဲကြီးပါနိစ္စကသစ္စာဆိုရင်ဒီနေ့တည်းမှာပဲနိရောဓသစ္စာထွက်လမ်းပါမပါဘူးကအဲ့ဒါဒီဥစ္စာသေးသေးချာချာခင်ဗျားတို့သိမ့်တာပါဒီစာရည်တွေကိုကြီးကိုငါတွေရထားပါလေရတာတဲ့ပြန်မလို့ရတာပြီးညောင်လို့ပြန်မှစိတ်ထားလို့လည်းမဖြစ်သေးဘူး။ငါဒီနေ့ဘယ်နှခါဆက်ကြလဲ။နှစ်ကသုံးဘယ်နှခါကြည့်ကြလဲ။မကူဘူးလား။မကူဘူးဆိုလို့ရှိရင်ကဝမ်းပါပြီးအိတ်လိုက်။နှစ်ကသုံးမကူဘူးဆိုရင်ပါလို့ရ။မကူရင်လည်းမကဘူး။နေ့နာမှမှရှိတဲ့ခန္ဓာတွေဝိညာဉ်နာဥဒ္ဒနာဖတ်တာဝေဒနာတွေပုံပြောက်ပါတယ်ဆိုရင်အဲငါဒီနေ့သုံးဖြစ်တဲ့အဲဝေနာနိရောဓသနာနိရောဓနိဗ္ဗာန်ံဆိုတာဖြင့်ဘောမထွက်လန်းဖြင့်ရောက်ပြီလို့ကိုယ့်အကိုဝန်တာပါပါပါရှင်းမလားပါပါပါကျေးဇူးအောင်ဒီပြိဿသမုပ္ပါဒေနာတော်ကြီးကိုသေးသေးချာချာနာရတော့မှာ
နိဗ္ဗာန်နေကြလားဝေဒနာနေရနဲ့မရောက်တာလမ်းမမှန်လို့မှားတာနေရနဲ့မရောက်မိစ္ဆာရိတိလမ်းလိုက်နေလို့သမာရိတိလမ်းဖြစ်ပြမြင်တဲ့သမာရိတိလမ်းမလိုက်လို့ဖြစ်ရတာလို့တရားပြမှတ်သံသိညာဒါရခြင်းဩဒါခြင်းတို့ဒီကားလို့ဆိုလို့ရှိရင်စိတ်ကမှတ်ပေမဲ့မျက်မှမမိုက်ရင်မိစ္ဆာများတယ်စိတ်ကမိုက်နာဆိုလဲမိစ္ဆာမှာဆရာကောင်းသမားကောင်းတွေလို့ခင်ဗျားတို့မိုက်ရင်မတက်လို့ရှိရင်ဖြင့်ပါအောင်ရမိုက်ကျမပေါက်ရလေဒါကမိုက်လို့ရဒီကဲရနေလေဒီခန္ဓာကြီးခင်တဲ့သနာဥပါဒံမျိုးဘဝတွေလာအောင်မဲ့ဆိုမိုက်ညွတ်တက်လာဒါကမိုက်ပြစ်တယ်မိုက်ပြစ်တဲ့နေ့ကျကဒါကခန္ဓာသင်္သာရလူမျိုးတွေသွေးရည်မျိုးတွေကိုသနာဥပါဒံခံနေနဲ့ဒါကကျိုးတော့ကကျိုးစားနေမယ်ဆိုရင်မိုက်တဲ့ခြေကညွတ်ပေါက်ပြန်ဒါလို့ဆိုကြမိုက်ပါရဲ့အဲ့ဒီညောင်းမပေါက်ခင်မျိုးဆိုဒီညွန့်တွေဆိုးကြတယ်ဒီညွန့်တွေဆိုးတော့ဒါကဓမ္မလေဒီထဲမှာစိတ်ရဘို့ပြိပ္ပံနေပါတဲ့တဘာဝစိတ်ဝေဒနာကျရင်ဝေဒနာရှိပါဘာလာရင်လည်းစိတ်ကျရင်စိတ်ရှိတော့ကိုယ်စိတ်ကိုရှိလို့မင်းကသင်ထားတယ်ဒီကနေပြီးရှိလိုက်တဲ့ခါကျတော့ဒီအဆက်ကပြတ်သွားတယ်မိုင်းညွန့်တက်သေးရဲ့မတက်တော့ဘယ်သွားလို့မေးတဲ့ခါကျတော့ဒါကဓမ္မလေရှိတယ်အဲ့ဒါဒီကနေမဆက်ပါဘူးလို့ဒီကတော့ပါလေမြားပြီကြဒါဒီကခင်ဗျားတို့ဥပဒနာရှိလို့ဥပဒနာဆုံးရင်ဒီကမှနိဗ္ဗာန်ရှိပါလေနှစ်ကသုံးမသွားပါဘူးနှစ်သေးတဲ့နိဗ္ဗာန်ရှိဒါဖြင့်နှစ်ငါမှမှဒုက္ခလည်းရှိနိရောဓလည်းရှိဥပအောင်ပေါ့ပဲနှစ်ငါမှဒုက္ခနိရောဓဆိုတာဟောဒီသေးရပြထားတယ်ဝေနာမျောတာသနာမျောတော့သာမသံလို့ဝမထွက်လာလို့ရိုက်ရှင်ရဲ့နိဗ္ဗာန်မှာဝေနာမျောတာသနာမျောတော့နိဗ္ဗာန်မှာပဲရင်းနေလားဒါကအားလုံးသိအောင်ဆိုတော့ကဝမထွက်သွားပြီအင်းကိစ္စကဝမတော့ထွက်သေးဘူးလားဘုရားထားတဲ့ဝိပဿနာဝမဒီကိစ္စတွေတော့လာသေးတယ်ကိစ္စကဝမလည်းထွက်ဝိပဿနာဝအကျိုးပေးပြီးပါတော့အဲဒီဝိမာနဲ့ဆက်သွားပြီ။ဒါပြန်ကိလေသာငြိမ်းခန္ဓာသိမ်းရမလားဘယ်လိုပါလဲ။အဲကိလေသာငြိမ်းခန္ဓာသိမ်းတာဒီနိဗ္ဗာန်ပဲ။ဒါတော့ဥပအောင်ကိုလုတ်ဖို့ရတာရေးကြည့်တော့နော်။ဘုန်းတော်မကူတာကချင်းသိကြပြီဆိုတဲ့အိပဲဖြင့်တခါကျတော့ဘာမှဆံပြမရှိနဲ့။ဒီလေဘယ်ကဲလုတ်တက်ကြလုတ်တက်ပါဗျာလုတ်တက်ပြီနှစ်ကိုဆုံးအောင်လိုက်ရင်လို့ရှင်းရှင်းနှစ်ထဲမှာနိဗ္ဗာန်တို့နှစ်ခန္ဓာဆုံးအောင်လိုက်ရင်ဟာဒါဖြင့်ဘုရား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 မကူးတော့ဘုရားဘုရားကူးတော့ဟုတ်ပြီလားဒီမှာရှိပါလားတဲ့ဥပပတ္တိဘုရားဘုရားကူးပါကိုယ်ရည်မကူတော့ဒီကနေတခါတည်းလေးကောင်မှသွားတယ်။ဒါကျနေရာကျ။အာဒါဘုန်းကြီးပြောတော်လွယ်လေ။ခင်ဗျားတို့ကသင်ရမလဲပါ့။မလဲနဲ့ပြောတော့အလွယ်လေလို့ဆိုတော့မလို့သင်နေလေအပန်ပတ်။ဘုရားပါတယ်။ဘုန်းကြီးပြောတော်လွယ်လေလို့ဆိုတော့လွယ်တာမဟုတ်ဘူး။မလွယ်လို့ဖြစ်နေဒါမှလည်းနဲ့လေ။ဘာလို့လုတ်တဲ့လဲ။ဒါကြက်ဒီကရာမလဲဘူးဆိုတော့ဒနာဝရံကံတော့လုတ်တဲ့။အပြောင်းတော့လုတ်တဲ့ဒီကရာကသာလို့ခင်ဗျားတို့မဟုတ်တာတော့လုတ်တဲ့ဟုတ်တာကြတော့မလုတ်ဘူးဆိုတော့ကြီးတဲ့ပုဂ္ဂိုလ်ကမလွယ်ဘူးခင်ဗျာ။မလွယ်တာတော့ပြောစမ်းပါဦး။ဒီနှစ်ခုဖြစ်တဲ့အခါတစ်ခုတော့လုတ်တဲ့။တစ်ခုတော့မလုတ်ဘူး။ဒါဖြစ်နေကြတာတော့ဒါကြကြကနဲ့ဆိုကြတာပေါက်ပြတ်ကြနေကြလှုပ်တယ်လေဒီလိုသုံးလိုက်တာပဲဒါပဲရှိသနာဥပါဒံဘွားနေတော့လှုပ်တတ်တယ်သနာဥပါဒံဆုံးပြီးတော့အဲ့တော့ဘုသိပ္ပေလေဒါကြကြသနာဥပါဒံဆုံးပြီးရတော့ဝေဝေငါလာဖြစ်ဖြစ်စိတ်လိုက်နေရုပ်ကြိုက်တဲ့ပုဂ္ဂိုလ်က
ဟမ်ဒီလိုရှိလိုက်တဲ့ခါကျတော့ဒနာဥပါဒံကံသာကလမက်လာ။အမက်လာရင်ပေါ်လာရမယ်။ဥပါဒနာမသိတော့ဘူးတရားမက်လာပြီပေါ်လာမှာပဲ။ဒါတော့လူစရာဆက်ကြည့်လို့လုံးနေနဲ့။တစ်ခုလုံးတိုင်းတစ်ခုလည်းလုံးပါ့။ကျင်းမလား။ဒါရင်ဒကာကြီးကညည်းညံသေးလား။မင်းကနေမလို့ခေါ်လည်းမနေနဲ့ဗျာကံ။ဒါလည်းသိရင်ရသေးတယ်။တကယ်ညည်းတော့ညည်းမော။ကိစ္စကများလိုက်တာဆိုပြီးရုပ်တာလာလို့ချင်းကိစ္စကများတယ်ဆိုလို့ချင်းဒကာဓမ္မကသွားပါကိစ္စကများတယ်ဆိုဒါတွေပေါ်ပြီးတော့ဘုံနာမပေါ်ဘူးကိစ္စများတယ်ဆိုတာဘာပြောတာပါလဲဘုံနာမဒီခန္ဓာကိုယ်ရဲ့ပေါ်လာတဲ့ဒနာဥပါဒံကိစ္စတွေဥပါအောင်냐ကျမ်းမလားအဲ့တော့ဒီဆိုတာဗျာရှင်ပြောများလို့မလိုရတော့ကိစ္စကသိညာဘုရားကလည်းသရဝါသောဘုသိသောလို့ဟောတာဘုရားတိုင်ညာမျိုးတတိယအပေပေါင်းမယ်ရင်းမိမလားသရဝါသောဘုသိသောဆိုတာတတိယကိစ္စတည်များတယ်ဆိုတော့သုံးနာပါတ်သွားမယ်ဘုရားကလည်းဟောတာဆိုတော့ဘုရားတိုင်ကြီးသွားမယ်ဆိုတော့ဘုရားတိုင်ကြီးပေါ်သွားမှာအမလေးတရားကျေတဲ့စကားတတ်ပုံများခေါ်ကြလိုက်တဲ့ဖြစ်စင်းမှမပြောပါဘူးနဲရဟမရေခင်ဗျားတို့ဒီဥစ္စာရေးပြီးပြောနေတယ်ဆိုတာမှတ်လိုက်စမ်းပါခင်ဗျားတို့ကရဝါသောဘုကိစ္စဆိုတဲ့ဥစ္စာနဲ့လည်းဒါလေးစင်ကြီးလဲစင်ကြီးလဲတာကမမတ်တော်ကစင်ကစင်ကြီးပြီးပင်နာမထွက်လာတာဒါကတရားကလည်းမဟုတ်ဘူးလားကရဝါသောဘုကိစ္စဟုတ်ပါဘူးဟောတာကသိဘူးဟောတာခင်ဗျားတို့အလုံးစားဖို့ဟောတာမဟုတ်ဘူးကြည့်ကြလားသူကဘယ်လိုလဲကျန်တကယ်ကျေတော့မရဒီလိုဟောတာတော်ဘူးဟောတာလားဟုတ်လားအင်းအလုံးလို့ဘုဟောတာလည်းမရဘူးအရေးကြီးဘုရားနဲ့ကြိုင်ပေါ့ဒီကရရဥစ္စာရခြင်းနေသေးကြပြီးတော့ကရဝါသောဘုကိစ္စဆိုတာမင်းကဘုကိစ္စများလို့ရှင်မက်တာတော့မှာပဲလို့ပြောတယ်သဘောကျမက်တာမဲ့လို့ကိုယ်ကကျေတော့ဘုရားကဒီလိုဟောတာလောက်အောင်မယ်ဆိုတဲ့ပြီပဲရောက်မရောက်ဘူးလားဒါကြောင့်ဒီစနေကလည်းသင်ပေးလားနောက်ပါဠိလေးဖြုတ်ပြကြနော်ဖြုတ်ပြဖြုတ်ပြဘာဖြစ်လို့ရောဆိုလို့ရှိရင်သုံးနာမကူးတဲ့ပါဠိဘယ်ကူးတဲ့ပါဠိသုံးနာမကူးတဲ့ပါဠိမြန်မာကလူကြီးကိစ္စဆိုတာကတော့ဖြင့်မကောင်းလို့ွားရတာနဲ့မနေတာတာနဲ့ဟုတ်လားညနာလေးညမပြလို့ရှိရင်မလှတာနဲ့ဆိုတော့ရစ္စာမကျင်းတရားကမကျင်းတာတဏ္ဍာရဏဥပါဒနာဥပါဒနာရဲ့အဝတ်ပြင်စင်ပြီးကာယကံဝစီကံနဲ့သွားမယ်မသွားဘူးဘယ်ဘာမကျင်းတရားဆိုတာသိလားမကျင်းတရားဆိုတာသုံးနာမအစလားမမကျင်းတရားဆိုသုံးနာမအစပါတွေ့တဏ္ဍာမကျင်းဒါနဲ့ဒီမကင်းလို့ရှင်ပြိဿသမုပ္ပါဒေနာကကနာလာရင်တော့ဥပါဒဏ်ကမကျော့နိုင်ဘူးတဲ့သိရမှာဥပါဒဏ်ကလာတဲ့ဒီနေ့ကြရရှင်နေကာယကံစီကံနဲ့ခင်ဗျားတို့ဘွားရတယ်လားတော့မပြောရတော့မဆိုရတော့နောက်ကြနေတာတောင်မှဘောင်းနောက်ကြနေတာတော့ဒီမှာကိစ္စတောင်တော့ဒီပေါ့နေပြီဘိုးပက်ပက်လာတာလည်းအစရှိနေတယ်ဝစီကံကလည်းပြောတယ်ကာယကံကသာရဝကကံနဲ့ခတ်သက်ပစီကံနဲ့ခတ်ဖို့ဘုဒီလိုမလိုက်ကြရဘူးအဲ့ဒါခင်ဗျားတို့ကဒီကံအတိတ်ကံကိုယူနေတယ်ခင်ဗျားတို့ကပြောတဲ့ကံသွားရာကာယကံပြောတာကအဲ့ဒါမသိခင်ပေါ်တာဒီမှာဒီကြားထဲကျမှပြေးမှာမသိသေးခင်လုံနေတဲ့ကံလေးတခါကျရင်ကြီးတခါကျရလုံးကအဲကရဝတ်ဘုဒ္ဓိသတ်ဆိုတဲ့အသွားတွေကအင်းယခုလောက်ကြတာနောက်မှလောက်ကြတာသေတော့အကျိုးပြုရေးပြီမလားဒါတွေသတိစိတ်ဥပ္ပါကြီးကိုရှင်းလင်းအောင်ပြောပြီးဒီကလာနေရခြင်းကဥပ္ပါအောင်လေခင်ဗျားတို့ဘုံဓာရီဖြိဓာရီကုံပေါ်အောင်လုပ်ခင်ဗျားတို့ဘုံကဖြိလိုက်ကြရနွမ်းနေတာပဲအပေသွားတာတော့မှရှုပ်သွားခြင်းမောင်းကြည့်ဖြတ်ခြင်းဒါကြည့်ရတဲ့ဆင်းတော့ဘုရားပြည်ကံနဲ့အခုတည်းဆိုတာကကျွတ်ကြောက်ပါလေမနေတာလို့ဘုရားပြည်မလာဘူးလားမတက်တာလို့ပူဇာကြီးပါဘုရားပြည်ကံကလာပြန်လာတဲ့
ဖြင့်အာဟုတော်မောင်းပြီးမဆိုဘောလေတရားသင်္ခါငါကျွန်းတို့ဆင်းနေမယ်ဆိုတဲ့ဒီပြမျိုးတရားကျေတရားစားတွေမောက်တာတွေစိတ်ဖုံးနေဖြစ်နေရှိတယ်မရှိဘူးလားအဲဒီဥစ္စာတွေကခင်ဗျားတို့ကဖုံးလို့ဖြစ်လို့ဖြစ်ပေမဲ့ပြိဿမဘာကလားဟာသုံးနာမကူးပြီကိုယ်မပေါ်နေတော့၄နာမပဲ၄ပါးဒုက္ခသစ္စာတော့ရမှာပဲဆိုတာမညမဆန်ခံရင်ပဲဘုံဘုံဖြီးဖြီးဒါကြောင့်ပရိယမာယာများတဲ့ဒကာရမတွေကြတော့ဒကာကျွဲကြောက်ကြရကြီးပါဘာမှမလားပရိယပြောလိုက်ပြောလိုက်မာယာနဲ့ပြောလိုက်ပြောလိုက်ဒီကူပြီကူတယ်ဗျာနဲ့နံပါတ်ကူသုံးနံပါတ်ကူတော့ဘာသစ္စာဖြစ်ဘာသမုဒိယသစ္စာဖြစ်ဒကာရမတို့အကြောင်းသစ္စာပဲဒုက္ခသစ္စာတော့လှလာကြီးရတော့မှာမရပါနဲ့ဆိုတော့သာရတဲ့ရဲ့ကျုပ်ပြပါအဲ့ဒါကြောင့်ဒီတန်တယ်မှဒီမြတ်ပါတယ်ရာတယ်မြတ်ပါတယ်အဲ့ဒီများတဲ့တကနေပြီးခြားလာအဲမင်းအစင်ကြီးတွေလဲနေရတော့ဘုံနံပါတ်ကွာပရိယမာရီသုံးနေတာလဲဟုတ်ပါပါအဲရကနေနှုတ်ချူနေတာကောဟုတ်ပါပါနှုတ်ချူတော့ဆဲရသေးတယ်နှုတ်ချူတာရသူစီရပြစ်စင်းနေအကြောင်းညောင်းချိုးနေတာဟုတ်ကလားအဲ့ဒါနှုတ်ဆိုတဲ့ဆရာလည်းတရားကျေတနာရပါတယ်။ဆိုင်ပေါင်းယူပါကြည့်တော့ပေါ့ဘယ်လိုအဆိုက်ရှိရှိနဲ့တရားကျေသုံးရနှုံးရတာလေ။ဘယ်နာမကူးကူးတာ။အင်းဘယ်နေရာမှာကူးတာလဲ။ဆိုင်ထဲတွင်ကူးတာ။ဆိုင်ထဲမှာရောင်းနေတယ်။ဆိုင်ထဲတွင်သုံးနာမကူးတယ်။မကူးဘူးလား။အဲ့ဒါဖြင့်လေးနာကနှုတ်ဆက်လိုက်တာပဲ။ဘယ်လိုဆိုကြ။ဟာတရားကျေကြောက်ကြကြီးပါ။ဒါကြဝိပဿနာလဲလွတ်လို့ရှင်နေရာပြောက်ဒါကြောင့်ဘုန်းကြီးသတိထိလိုက်ပါမယ်တဲ့ဒကာရမတို့သောတပရိမေရောင်းလို့လေသောတပရိမေရောင်းလို့လေပါပြည့်ပြည့်မြောင်းလို့လည်းရှင်တဲ့ရတ္တပုဒ်ဉာဏ်ရတယ်ဘုခန္ဓာကြီးပြည့်ပြည့်မောင်းတာလည်းရှင်နေရင်ဉာဏ်ရတယ်ဘုခန္ဓာကြီးပြည့်ပြည့်ဒုက္ခသစ္စာပဲတော့မှန်ပြီးရင်ဆုံးတာပဲဘုန်းကြီးသောတပရိမေရတယ်ဒီကရောက်သွားပြီဘာကြ။အဲဒီရောက်ပြီးမှနောက်ဉာဏ်နဲ့ကိလေသာတွေကလည်းဒီကကူးကူးသေး။ဘုဘေကုညာကလည်းပဲလေးပါတော့မရောက်ဘူး။ဘာကြ။ဘုဘေကုညာတော့အဲဒါအပေစိတ်ဆက်ရပြီးမှဒီကကျေခင်ဗျားတို့ကူးရင်ကူးကြ။အပေသွားရတဲ့တရားအပေကိုမသွားရတဲ့တရားအပေကမဖို့ဆောင်နေတရားကိုယ်ပိုင်နေရလို့ပေါ့ပါဘူး။ဒီတော့ကရောင်မြင်ဝယ်ရင်ပြုလို့နေမယ်ဆုံးပြီးသားသားတို့နေရတယ်မှမဟုတ်ဘူးလို့။အနာဝိညုတ်ကလေးပေါင်းစီပြီးအရင်ပြီးပြီးလုပ်တယ်။လုံးချင်းလုံးများတယ်အပေရပြည့်။ကောင်းတဲ့ဒီဝိသီသာသီလပရပရမာသရိယပယ်ပြီးသားဖြစ်ပါလေ။အဲဒီတော့ရကျေဘုန်းကြီးပြောနေကြတယ်မရှိနောက်ခွဲလိုက်ဆိုတာမခိုက်ဘူးလား။အသေးနဲ့ပဲစိတ်ချရတာကိုစိတ်ထားသိနေရတဲ့သာယသမီးရှိပါရဲ့လို့နောက်မှလို့စိတ်တာပါပဲသိဘူးလားမိမအောင်ပြီဒီတစ်ခါတော့ပြန်ဆန်းနိုင်ပြီတော့မှသာယသမီးရဲ့ဆွေတွေမျိုးတွေကိုထောက်ပံ့ကူညီမကြဖို့ဘာပဲလုပ်နေဒီအပေတော့မကြဘူးကြားသေးရဲ့အဲ့တော့ရာဇဝပြောရတယ်မမဆိုလို့ပြောရတယ်စိတ်နောက်ခွဲလိုက်တယ်အဲဒါလေးကတချီတော့ရအောင်လုပ်လိုက်။ဝိရမယောင်ရွယ်လေးတွေကိုတခါတည်းကိုယ်ကတရားရှိတဲ့တင်ရွက်ဆောင်ပေးမယ်။မကူတာကူးတယ်။ကူးပေမဲ့ကူးတဲ့တရားကအပေမပူ။သဘောကျ။ကူးတဲ့တရားကဒါဖြင့်ဘုန်းကြီးတရားဓမ္မတွေရှင်းတော့ကလေးခွဲတာကိုဝန်သေးဖို့မရှိဘူး။ရှင်းတော့လည်းပိုင်းအပေပေါ်နဲ့နှွေးရ။ဒါရမီးစေသာသည်ဒီကလာမဲရတဲ့ရေနောက်ခိုင်းလေ။ဘယ်မှာလဲနာတော့မှမဟုတ်လား။အဲ့တော့ဘုန်းကြီးကဒကာဓမ္မတွေပဲလို့သုံးမှသုံးလို့နေတဲ့ဒကာဓမ္မတွေခင်ဗျားတို့ဥပက္ခနာစေသာ။ဒီပေါက်ကလာပေါက်ပြီးပြီ။ကဲ။ဒါရမီးစီပါရေးသမိုင်းရေလုတ်ကြ။ဒုက္ခမရှိသေးဘူး။ဘာကြောင့်လဲဆိုလို့ရှိရင်ဒကာခင်ဗျားတို့ကြည့်တာဟောပါလေ။ဒကာကျော်မှတ်တာ။အနာမရှိတဲ့လက်ဟာတဲ့အစိတ်ကင်များဆိုတာအစိတ်ကသူ့ကိုသိအောင်မလုပ်အနာရှိတဲ့လက်နဲ့အစိတ်ကင်နိုင်ရင်တော့ဘုဝင်သွားမယ်အနာရှိဘူးဗျအဲဒီ
သမားတွေခင်ဗျားတို့ဇေတိဝိသေသအနာရှိနေတော့ဘာရသမီးစီဝါရဲ့ဆိုတဲ့ကိလေသာစိတ်တွေခြိုင်နေတော့ပြန်အဲဒီဘောဝင်ရတယ်ဘယ်သတ္တဝါတည်ပြီးရာဒုက္ခဆုံးနိဗ္ဗာန်မြင်ပါပြီဆိုပြီးတော့အနာကကြီးနေတယ်ဇေတိဝိသေသနာရှိသေးတယ်မရှိတော့မှဘာရသမီးစီဝါရဲ့ဆိုတဲ့လောဘဒေါသမောဟစိတ်တွေခြိုင်နေတယ်ခြိုင်နေမဲ့သူ့လူကမတတ်တော့ပြန်မလားသဘောပါဒါဖြင့်တရားကျော်ခြင်းနဲ့တရားမှာရှင်းတော့ဖွယ်လာမေယာမှုကိုဒါရုံနေရှိပါရဲ့ဒါမကြပါဘူးပြန်မလားအဲဒီနေ့ကြီးရင်တော့ပြန်